So, Bama Demorated Conservative City be much of no conservative, John Namaziaova. John Kuselevi passing in Senate, Robert L. Heavy Yeda Bizubi, Leon Sumima, Jansu Tarek, Jama Petro Shamuha, Viva Chigan, Chemiago, Sinzabon, Kansas Ambassador, Sele Pajadon Chibare, Dibajano, Sele Pajadon Maro, Kandong, Main Nakanjin Sure, Camp Chibare. Era 8 Kandomba, Barret, Chelletiero, Luzi. လွတ်လပ်စွာငွေခွာခြင်းခုမှလွဲမိသည့်နေရာမှာဆိုချုံနောက်ခံရသည်ဟုဂျင်ဂျက်ရိုးစီယိုကဆိုသည်ညနေပတ်သက်၍ဒေါက်တာဂျင်ရှာကအောက်ပါတိုင်မိကွန်ထုတ်တော်သည်အာနာရှင်စုအားဒီဘာကြောင့်ပြည်သူလူထုကိုနိုင်ရေးရဆက်လက်ပြောင်းမှုထားနိုင်ရပါသည်လူထုနေဖြင့်အာနာရှင်အညံ့ခံလေရောလူစိတ်မရှိသည့်တိုင်အောင်ဘာကြောင့်အာနာရှင်မိကွန်နောက်ခံရပါသည်ပြည်သူများမိနာခံသည့်အကြောင်းကိုရှင်းလင်းစွာသိနိုင်ရန်ဒေ
ဆွေးနွေးပါမည်။ခန်းတွင်တွင်ဖော်ပြခဲ့သည့်မြားပိုင်နိုင်ငံရေးအာဏာပုံစံခန်းနှင့်မှနိုင်ငံရေးအာဏာကိုထောက်ပြုထောက်တိုင်ရာအကြောင်းနဲ့ယခုခန်းသုံးမှမိန့်နာခံခြင်းတို့သည်တစ်ခုနဲ့တစ်ခုဆက်ဆက်၍ပေါင်းစုနေသည်။ယင်းတို့ကိုသိမှအကြမ်းဖက်နိုင်ငံရေးလှုပ်ရှားမှုတွေတည်ယူနေလက်တွေ့သုံးချပုံကိုနားလည်ပါမည်။သို့ဖြစ်၍ပြည်သူတို့ကအာဏာရှင်မိန့်ကိုနာခံနေရသည့်အကြောင်းရင်ကိုကောင်းကောင်းသဘောပေါက်နေအရေးကြီးတယ်။သူ့ပြင်တစ်ခါတည်းကမိန့်ကိုနာခံရန်ခါသည်သည်ညှင်းဆန်ကြသည်အသက်ရှုံးဆုံးရှုံးသည့်အထိဖြစ်တတ်ကြောင်းလည်းသိရှိထားပါမည်။နိုင်ငံရေးအာဏာရှင်အသက်မှာမိန့်ကိုနာခံခြင်းဖြစ်သည်။မိန့်နာခံသူမရှိရင်လုံးဝအာဏာမတည်နိုင်ဘူး။ဒီချက်ကိုရှင်းလင်းလင်းသဘောပေါက်နားလည်ပါလားအချိန်အားဖြင့်ကြမ်းမဖက်နိုင်ငံရေးလှုပ်ရှားမှုမှာပြီးတော့ဟိုရေးဆွဲအကောင့်ထဲပေါ်နိုင်တယ်။အာဏာရှင်စီခိုင်းသူကိုမလိုက်နာဖို့ဒုဒုအားစီယုံလှုပ်ဆော်ပေးရန်ဒီရထားနဲ့ဒုဒုကဘာကြောင့်မိန်နာခံနေရသည်ကိုရင်ဥစွာသိထားပါမယ်။မိန်နာခံသည့်အကြောင်းများယင်းအကြောင်းရင်းများအောက်တွင်ကျင့်စရိုက်ဖြစ်ပေးခံမိကြောက်စိတ်ကိုကြိုးစည်းဘွားစိတ်လျှော့ချခြင်းစူပါလူသားမျက်ကမ်းမျိုးချင်းမသိကြိုးကြုံယူထားခြင်းမိမိကိုယ်ကိုယုံကြည်မှုမရှိခြင်းစသည်တို့ပေါင်းပါတယ်။ပထမဆုံးကျင့်စရိုက်ကိုစပြီးတော့ရှင်းလင်းပြောပြပါမယ်။လူများစုသည်နာခံရန်အကျင့်ပါနေတတ်သည်ဩဇာအနာရှိသူထံမှလာသောမိန်ဆိုရင်နာခံကြသည်မှာလေးထားဖြစ်နေသည်လူမမဲကလေးဘွားကမင်းမနစ်သက်သည်များကိုလက်မခံ၍လက်မခံပဲနေ၍မရခဲ့ကြပါမိဘဘိုးဘွားအကိုအမအသက်ကြီးဝါကြီးဆွေမျိုးတို့၏ဆုံးမစကားကိုနားထောင်ခဲ့ရသည်ကျောင်းတက်တော့လည်းဆရာမတို့ဩဝါဒကိုနာခံရပြန်ရဲနှင်းတွေ့လျင်လည်းသူ့ညွှန်ကြားချက်ကိုလိုက်နာပေးရသည်နာခံလိုက်နာစရာမည်သည့်ကိစ္စမဆိုလိုက်နာပေးနေရသည့်ကြီးဖြစ်နေသည်ဥမာအဖြစ်ရင်သွားလာမရှိတော့မိဘမြန်လိုက်ပြီးရင်စည်းကမ်းကိုလိုက်နာကြကြတယ်။နနက်ကင်တသားတင်မျိုးကိုသင်္นานဆောက်ပေးရတယ်မိကုနာကန်တဲ့အဓိကထားတယ်။သင်္นานသားအစ်စ်များသည်ဒီချင်းဆရာကြီးအမိကိုပြန်လာမိကုန်းထုတ်နေပဲညွန်ကြားချက်တိုင်းချက်ချင်းတုတ်ပြန်ပြီးလိုက်နာတင်ရပါသည်။နာယီပေါင်းများစွာကြောင်းထတ်လဲလဲအဓိကမိန်ပေးခံနေရရောမကစည်းကမ်းများဖြင့်လည်းမျက်စိကြက်ကန်ချင်းချုပ်ထားသောကြောင့်မိကုနာခံသည့်အလေးထားကိုရရှိသွားပြီးဘာခိုင်းခိုင်းလို့ပေးတတ်လာသည်ထို့ပြင်လက်နက်ကင်ဆိုင်ကင်ဆောင်မှုကဲ့သို့သောအချိန်ကစီရေးစွမ်းရည်များကိုအချိန်ပေါင်းများစွာယူဆောင်အောင်လေ့ကျင့်ထားသောကြောင့်မိန့်ဆိုရင်ရှိရှိဝေးစဉ်းစားမနေဘဲလေးထားတစ်ခုလိုပဲနာခံအကျင့်ပါသွားသည်ဒီလိုအကျင့်ပါနေခြင်းကိုဆေးလေးတောက်သူများသိကြသည်ဆေးလေးတောက်သူတနေ့ပင်လေးတောက်သူကိုမှတ်မိနေရမရှိဘယ်ချိန်တောက်မိသည်ကိုလည်းပြန်မစဉ်းစားဆေးလေးဈေးတက်သွားယူရလဲဆေးလေးပြန်စိတ်မကူပါဆေးလေးတောက်သူအကျင့်ကိုတွင်တကာဖျက်ယူမှရတယ်သူနည်းတူမေမလိုအပ်သောမိန့်ဩဝါဒအဆုံးမအမှားစကားလိုနာခံသည့်ခြင်းအားဖြောက်ဖြက်ဖြစ်နေရမှာမိမိနာခံသည့်ခြင်းကိုစွန့်လွတ်ရန်တမင်တကာစိတ်ပိုင်းဖြတ်မှသာဖြစ်နိုင်သည်ထို့ပြင်မိမိကိုယ်ကိုအမြဲမပြတ်သတိပေးနေရသည်ထို့ခြင်းမရှိတော့လျှင်ဤသို့အကျိုးရှိလာမည်ကိုထပ်တလဲလဲပြောပေးနေရသည်ဖြစ်ပေးခံသည့်ကြောက်စိတ်နောက်ထပ်ကြောင်းရင်းတစ်ခုမှာမိန့်နာမခံလျှင်ဖြစ်ပေးခံမည်ကိုစိုးရိမ်ကြောက်ရွံ့သောစိတ်ဖြစ်သည်ဥတွေကိုချိုးဖောက်နေနိုင်ငံတော်မှရေးယူသည်တံငွေမြောက်များဆောင်ရသည်။ပိုင်ဆိုင်မှုပစ္စည်းများသိမ်းခံရသည်။ထောင်လဲကျနိုင်သည်။တည်တံမင်ကြောက်ခံနိုင်ရပွဲရှိသည်။ဥရီများရေးဆွဲရသည်။ရွေချက်မှာဥရီချိုးဖောက်သူကိုပြစ်ပေးရန်ဖြစ်သည်။ထို့ပြင်လာလူဖြစ်မျိုးကိုတခြားသူများလုံးမလောက်အောင်တားဆီးရန်လည်းဖြစ်သည်။ထို့ကြောင့်ပြည်သူစီဥရီကိုလေးစားလိုက်လာသည်။မလိုအပ်ပဲပြစ်ပေးခံမျိုးကိုစိုးရင်စီရှိသည်။ပြစ်ကုန်မလို့ရသည်ပဲကြူတင်ပြီးစိုးရွံ့ကြောင်းရည်နေတတ်သည်။ဥရီကိုစိတ်တန်းကြထုတ်ပြန်သောအာနာရှင်ကလူလူ၏စိုးရင်ကျောင်းစိတ်ကိုခွင့်ကောင်းယူသည်ပြည်သူကမြေပြည်သူတို့သောအခါဆိုရသည်ချင်းချောက်ကြက်ကန်နှိမ့်ဆက်သည့်နီလမ်းမြောက်ဥတွေပဲတုံး၍ပြည်သူတို့ပုံကိုစိုးရင်ကြောက်ရွံ့နေအောင်လုပ်တတ်သည်
ကိုကျိုးစည်းဘွားဆိုရဘူးအားတက်တော့ထောက်ခံနေကြသူများပဲသူဆိုရခါသည်သည်မနစ်မြောက်ကြောင့်ပြောသူတော်တော်များများရှိသည်သူတို့ဖြစ်ရခြင်းမှာဆိုရဘူးမကြိုက်တော့လဲခြားတစ်ဖက်တွင်ကိုကျိုးစည်းဘွားနှင့်ပုဂ္ဂိုလ်ရေခံစားခွင့်များရှိနေတော်ကြောင့်ဖြစ်သည်ဥပမာတစ်ခုကြည့်ကြပါစို့ရက်ဆက်ကြမ်းကြုံခြင်းကိုလူတော်များမှာမနစ်သက်ကြပါလူတို့ကလည်းမခံစားလို့ကြပါလူတို့မကြိုက်မှန်သေးတဲ့အာနာရှင်ဤမိတ်
Yao Tu Song Yong, Gong Tu Song Yao Quin, Tu Quin Yin Yinza, Yinza Kanza Quin Sadino, the Pipili, Tu Bujusi Wong, Yogunia, Pigunia Dima, Suba Lenagan, Wantani, Mian Shin Mumshi Doja Pipi, Alashin Kansi, the Yan Sele Tawan, Tazan Yumi, the Pipi. Nangan, Nangan Nova Tinchu Taza, Siwa Yuin, Suya Bi the Logo, the Pigunia di Wanagani, Cha Lumia Pianu Yamarin La Doja, Leshi Logo, Pumau, Suya Yadi, Suya Wu Tokan di Dre. We just say a top band can't have women, Yashi Jadi, Chadu Miale City. You do my child also at her. Could you see what a Mikonia do a pinch and show channel?